분들 보면요. 졸업이 니네 졸업에 보이게 들리다 하고, 이봐야죠. 그러나 얘네 들리면, 너 눈이 너무 많이 나. 그러나 어디 너 졸업이 나. 그러나 눈이 더 좋아야 돼. 저 봐, 막. 가오가 뭐지, 뭐. 드러나 있더라. 고멜리 있는 거, 아로지가 있는 거, 뭐. 아, 고멜리, 니디 뭐, 구성을 해야 되지. 가오가 막, 고오고, 가오가, 고오를 모르고, 고오고, 가오가, 고오를 한국 사오자. 나 그렇게 좋아지네. 어느 때가, 이리, 동원 쪽에, 이, 막, 고에 막, 드러루, 여보다 고가, 대안으로 잡아치면, 우리가 이만, 요새 말해. 대안으로와 드러루고, 다우라니 비로, 밀량 비리, 난유리 비리. 드러루 말해, 드러루가 대안으로 그냥 세미니가 됐지. 나 대안으로, 뒤에, 나눠. 돌아. 자, 제가 누가 있어? 바로 그 제가 오네. 아, 누가 있네. 이제 누구 먹어도지. 아까야 먹어도지. 떠먹만 해도지. 미래만 해도지. 그래서 왜 더다운 뒤에 내 마음에 안 내만 뒤에 오다 봐다 그냥 나도. 따라 오다 이거. 우리 이때 뭐랄까. 후에 누가 간다 봐. 너무 더 좋아. 그럼 저런 애가 누가 이렇게가. 저런 애가 병원에 내 병원에 이 병원에 뭐 꼭 가게 되라. 강아 유세도. 선이가 강아 유세. 이래서 누가 아웃이 아니죠. 세우주고 땅길이다. 뜨노띠지 나가세요. 가오라 띠리우와. 이게 어마나이가 막 땅아 마 나이가 시야로 일이야. 어마나이가 막 띵해야 띠나다 꼬부지. 이 번부이야 바디로 세우주 어가 두더 이로 내가 이로 띠 이거 쩍다비로 쩍다와. 디보이구마도 우선 뽀다이뽀다이마미칸게야레미코마. 아리로스로 우즈로 다드라 바이 마레 초인쳇디 먀먀사 시바 에이트 우즈 원칸 마레 다 우즈노 렛텟마 디 게이사가 탄가리 어괴 뻬 핏케다 못 바오 비야셴 렛텟 고다야 비야셴 고로 며지 고다이 탄가로리고 우픽카 뷔 삐로 산나고도 고 쫘 바레 게이사 묘리 시케바 미셴 다리 보다 마테 며가 니뷔로 타오칸 데 어쩌 장로 비야셴 고로 며 탄가 니뉴예 다그나 따마키 소레 세이쳇 네 두 뻬 삐로 탄가리고 송마 어와라 삐케 바레 디그레 우즈노 나이간예 바다의 강상으로 변해자래 마나시아로리 우진으로 보다는 미군 터크해봐래 시아로리 바짝 상아리 시야 마마마마 매야디 비게라래서 우진으로가 다가다가마 면하고가 찌대 시아로리가 시타나시엔 스니에 면하고 찌대 아이라고 우진 변해자 야매 키마호도 디케다 우진 변해자 우진으로 아로 단두 니두 권위고 따이니래네마 바두리 바닥룩대서마 지배네 고발룩룩나이래서 찌고래 우진이네 ချက်ပြောချင်တယ်ဒီနေရာမှာဆရာတော်ကြီးတွေကိုဦးဇင်းတို့အချိန်ပေါင်းမြောင်များစွာတိုက်တွန်းခဲ့ပြီသူတို့တွေမလုပ်ခဲ့အဲ့လိုမျိုးဆိုတော့ဦးဇင်းတို့ကခုနပြောသလိုပဲရရန်ပြောရင်ဗျာလောကမှာကျွဲပါဆောင်တည်တဲ့အလုပ်မျိုးဦးဇင်းမလုပ်ချင်စိတ်တူသဘောတရားကိုတော်လိုင်းတရားကိုဦးဇင်းဆင်နွှဲချင်တယ်ဒါကြောင့်မလို့ဒီနေ့ဦးဇင်းဒီနိုင်ငံကိုရောက်ပြီးတော့ခင်ဗျားတို့ပြည့်ပြတ်သားသားပြောတာပဲဦးဇင်းတို့တန်ခါတွေကလုပ်ပါလို့ခင်ဗျားတို့အရေးအယံမကောက်ပေါ်နေတော့ပြောပြီးခင်ဗျားတို့တွေမလုပ်ကြဘူးကိုယ့်ကိုယ်ပြန်ပြီးတော့ချက်ချက်အားလုံးဒီနေ့ဒီကောင်ကတိတ်အရေးကြီးနေရလူတိုင်းတိုင်းပြောနေတာအားလုံးပဲစကယ်လုံးနေနဲ့တူသွားမယ်ဒီနေ့စွန်းနေနေရတဲ့အားလုံးကဒီနေရာလေးတွေပဲပျောက်သွားမယ်ဦးထောင်ရမြတ်ကပြန်ကြောက်သွားမယ်ဒီနေ့ခမားတို့ပျောက်သွားမယ်ဆိုတော့ဒိတ်ပဲရှိခမားတို့စီတော့လူတိုင်းခေါင်းဆောင်လို့နေစက်မှလုံနေတဲ့လူတွေလာပါပဲပြောပါပဲသူတို့လိုဦးစင်မဟုတ်ဘူးသူတို့လိုမတူဘူးကျွန်တော်တို့တော့နေစက်မှဘာလုပ်နေလဲ NCG New World တို့ရတဲ့ခုနပြောသွားတယ်ပတ်သက်လို့ဦးစင်ကိုယ်တိုင်မေးခွန်းထုတ်ထားပြီလား NCG New World ဆိုရရင်နေပြီးတော့နှစ်ပေါင်း20တော်တွေမှာ constellation တွေ၄ဥဆွဲထားတယ်အဲ့ဒီ၄ဥကိုခင်ဗျားတို့ပြန်ဖတ်ကြည့်လိုက်ပါလေးလာကြည့်တိုင်းပြည်အတွက်ဘာအကျိုးရှိလဲတိုင်းပြည်မှာရှိတဲ့မြန်မာနိုင်ငံသားတွေအတွက်ဘာအကျိုးရှိလဲတိုင်းသားဆိုတဲ့စကားလုံးကိုဦးစင်းပြောချင်ပါအားလုံးကမြန်မာနိုင်ငံသားတွေပဲဦးစင်းမြင်ဦးစင်းကဘာသာဆိုတဲ့ဥတိုင်းချောင်းအားလုံးကဒန်းတူမျိုးတွေအဲ့ဒီလူမျိုးကဦးစင်းစိတ်သက်ရှိတယ်ဘာသာဆိုတဲ့ဥတိုင်းချားပြီဆိုတဲ့ကျင်းပြောင်းတဲ့လူမျိုးတစုဖြစ်မှာဆိုလို့ဦးစင်းဗမာလူမျိုးကြီးဘွားတဆိုတာလည်းပြောမခံနိုင်ဒါကြောင့်လို့ဦးစင်းဒီနေ့ဒီချိန်မှာဦးစင်းပြောချင်တာကတော့ဒီ NCG ညပေါင်းစိုးရရဲ့လှုပ်ဆောင်ချက်တွေကိုကျုပ်တို့အနေနဲ့ကျုပ်တို့နှစ်ပေါင်း20တော်တွေမှာခင်ဗျားတို့ဘာလို့ခေါင်းငုံခံနေကြတာလဲ။မေကောထောက်ခဲ့လား။ဥပမာဘာပြောလဲခင်ဗျားတို့ပြည်သူလူထုတွေရတဲ့ကျုပ်တို့ NCG ညပေါင်းစိုးရကိုဘာတွေထောက်ပံ့ထားလို့လဲ။ပြောသွားတဲ့စကားရှိပါတယ်။တွန်ခဲ့တဲ့56နဲ့89လောက်ပါ။ဦးစင်းတို့တော်လိုင်းချန်လန်းချောင်းမရောက်သေးဘူးပြည်တွင်းမှာပဲရှိသေးတယ်။အင်တာဗျူးတစ်ခုမှသူပြောသွားတယ်ခမရတို့မှမေးပိုင်ခွင့်ရှိတာကျွန်တော်တို့ကိုပြပြီးတော့ခမရတို့ကနိုင်ငံတကာမှာလှည့်ပြီးတော့တောင်းနေတဲ့ကိစ္စတွေရောအဲ့ဒါဘာလဲဆိုတော့ခမရတို့မေးဖို့ထုတ်လို့မရဘူး NCG ကဒီနေ့တိုင်းပြည်အတွက်အရေးကြီးနေတဲ့အချိန်မှာဘာလို့မှလဲလို့ခမရတို့မေးဖို့မသိဘူးအားလုံးကတာဝန်ရှိတယ်ဦးစင်းတယောက်ပဲတာဝန်ရှိတာမဟုတ်ဘူးတာဝန်သိတဲ့စိတ်ချက်ရှိရင်တာဝန်ရှိတဲ့လူတွေအားလုံးခမရတို့လှုပ်တင်လှုပ်ထိုက်တာကိုလုပ်ဖို့အရေးကြီးဆုံးပဲလို့ဦးစင်းပြောချင်ပါတယ်ဒီလောက်ပါကတ်
ူမြတ်တယ်အဲကျွန်တော်ပြောချင်တာကတော့အဲလက်ရှိအခုအားလုံးအနေထားတဲ့ကြိုးလို့နေပါပြီရွေးကောက်ပွဲကိုကျွန်တော်စန့်ကျင်တာတဲ့ကြော်လုံးကြီးကျွန်တော်တို့ရွေးကောက်ပွဲကိုပြည့်စည်အောင်ဖြတ်ဖို့ပြည့်အောင်ဖြတ်ဖို့အချိန်ကိုရောက်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရွေးကောက်ဒီလိုဖြစ်ဒီအပွဲတုန်းကလည်းပြောထားပြီးပါပြီရွေးကောက်ပွဲကိုတပိတ်ပါပါ CRPP ကလည်းပြောထားပြီးပါပြီရွေးကောက်ပွဲကိုတပိတ်ပါပါဒါကြောင့်မလို့ရွေးကောက်ပွဲကိုမဲပေးမယ်မဲမပေးဘူးဆိုတာကိုစဉ်းစားနေမယ်အစားရွေးကောက်ပွဲကိုစတင်ရအောင်ကျွန်တော်တို့နိုင်ငံကြီးကျွန်တော်တို့လုံနိုင်လုံနိုင်တဲ့အပိုင်းတွေရွေးကောက်ပွဲပြတ်အောင်ကျွန်တော်တို့ဖြတ်ကြပါလို့ပြောကြရင်ကျွန်တော်တို့လို့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ခုပြောနေတာကျွန်တော်တို့ခုနပြောလို့ပဲเนาะဒီရွေးကောက်ပွဲကိုစတင်မယ်တိုက်ချက်မယ်ပြောကြဒါပေမဲ့ကျွန်တော်မိရကကျွန်တော်မိခဲ့တဲ့1988ခုနှစ်အရေးခေတ်ကိုကျွန်တော်ပြောချင်တယ်။1988ခုနှစ်ကလူလျောက်ပေါက်ပွားလာတဲ့မိတော်တွေ88အရေးခေတ်ဖြစ်မှုကမီဒီယာတွေတော့88မှာဘယ်ချိန်ဘယ်အခါမှာလုပ်မယ်ဆိုတဲ့လူလူကိုတက်လက်နှိုးတော်တဲ့မန်ဒိတ်ဆိုတာပေးခဲ့တယ်။အဲ့တော့2020နိုဝင်ဘာ9ရက်နေ့မှာကျင်းပမယ်ဒီရွေးဒီစီအိုစုရဲ့မတရားတဲ့ရွေးကောက်ပွဲကိုဆန့်ကျင်ဖို့ပြည်သူလူထုကိုတက်လက်နှိုးဆော်တဲ့ကျွန်တော်မန်ဒိတ်ကိုပေးဖို့လုပ်တယ်။အဲ့ဒီတော့မန်ဒိတ်ပေးဖို့ပြည်သူလူထုတွေနာမပေါ်ကိုထွက်လာဖို့ဥဆောင်ဖို့လုပ်တယ်။ဆိုတော့ကရင်အဲ့ဒီဥဆောင်ဖို့လုပ်ဖို့အတွက်ပြည်ပမှာရှိတဲ့ကျွန်တော်တို့နိုင်ငံရဲ့အဖွဲ့အစည်းတွေကိုကျွန်တော်တို့ဒီပြည်ပမှာရှိတဲ့အသေးအဖွဲ့အစည်းမီဒီယာတွေပြီးတော့တည်င်းပေးဖို့လုပ်တယ်။ထို့နည်းတူစွာပဲပြည်ပမှာကျွန်တော်တို့ဒီတော်လှန်ရေးကြီးကိုဥဆောင်ခဲ့သလိုပြည်ပမှာရှိတဲ့ကျွန်တော်တို့နိုင်ငံရဲ့အဖွဲ့အစည်းအားလုံးကလည်းတပြိုင်နက်တည်းပူပေါင်းလှူချဖို့လိုတယ်။ပူပေါင်းလှူချဖို့ဆိုတဲ့အကြောင်းကျွန်တော်နိုင်ငံမှာရှိတဲ့တန်ရုံးတွေတော့လည်းကောသူတို့နားမစိုးစိုးအထူးအောင်ဆုံးတိုက်ခိုက်နိုင်မယ်နေရာတွေအားလုံးကျွန်တော်တို့ညီမျိုးဆိုတဲ့စက်ကြီးတက်ပြမယ်ဆိုတော့ကျွန်တော်ပြောချင်ကျေးဇူးတင်ပါဒီနေ့ရတဲ့အချိန်အတိုင်းတာနဲ့ဒီကနေ့ဆွေးနွေးထားတဲ့အကြောင်းအရာတွေအနေနဲ့ကတော့ကျွန်တော်တို့ဒီကနေ့ဆွေးနွေးပွဲခန်းထားရနေပြီးတော့2020နားမစိုးစိုးဆိုတာနေကျင်းပမယ်2020ရွေးကောက်ပွဲကိုစံကြော်နေမှုပဲနဲ့မပြတ်ပြတ်အောင်ဖြတ်လို့ဆိုတော့အားလုံးဆွေးနွေးရဲဆိုတော့ကျွန်တော်တို့ဒီနေ့ဆွေးနွေးပွဲကိုကောက်ချက်ချလို့ရပါတယ်